ရောက်သေးတယ်လည်းကိစ္စမရှိ။ကောင်းတိုင်းဆိုတဲ့ကောင်ကအရှိတော့ဘူးမဆိုင်ဘူးနော်။ဒါပေမဲ့တော့မတိကိုကောင်းနေကြိုက်တယ်လို့မဟုတ်ဘူး။ဟုတ်ပြီ။ဒီချုံရည်လည်းစားရမယ်ဟမ်မနေ့ကဒီအိမ်တစ်ထည်ရောင်းလိုက်တာ3သိန်းခွဲလောက်တော့မြတ်ပါတယ်မနေ့ကကစတမာတယောက်ကနေပြောဒီအိမ်ဘယ်လောက်လဲညီမလေးလို့မိလိုက်တာကျမတို့ကလည်းအကိုဝင်နေမှာမဟုတ်ဘူးလို့ပြောလိုက်တာပေါ့နော်အဲ့နဲ့ကစတမာကျမတို့တယောက်ကို3ချက်စီလောက်ဆင်ထိုးသွားရရှင်အဲ့တော့ကျမတို့ရောကြီးဆိုပြီးတော့သူက3သိန်းခွဲပေးရပေါ့နော်အဲ့3သိန်းခွဲဆို9000လောက်အိမ်ကိုနှုတ်လိုက်လို့ဆိုရင်ကျမတို့က3သိန်းလောက်တော့ကျန်ပါရှင်ကဲတလားမိမရောက်ပြီမိမရောက်ပြီကြားဘူးမကြားဘူးကြားတယ်ကြားတယ်မိမရောက်ပြီဆောင်းမရပြီကောဘယ်နဲ့ကောဟုတ်ချာကောဘယ်မိမရောက်ပြီရောက်တယ်နောက်စိတ်ကိုချမ်းသာ